wifi yan na niya. Pili ako pa-blind ko alam doon. Yung mga, ano kaya dyan, ano siya yun? 10, 19. Doon ako maliit. Matang mo dyan, no plan. business plan. Ano yan, ano? Bale, ano yung fiber optic. Magnet lang na. Kau dah fabi lah barang itu terus juga. Nah, ini apa kau? Kalau tengok jam jam, ada jam jam mana tu? Tami tapi sudah dah dah lama. Wah, lama lama macam tu. Fabi mana tu? Kalau main main lawa, mana isan lain beli yang ni tu tu barang. Mula ni main lawa, main tui main lawa. ก็เลยมั้งเออมึงลาวะเสียงเมทัตสุทวีอ่ะพ่อเนี่ยเขาเด้ฉันสุเอมิงลาวะวันไหนมีเมนเนี่ยไลฟ์สามยามวันสุดยอดท่าเลยจ้องสุดท่าเลยทีนี้ทีนี้เต้นจนเงินเดือนไปเนาะเงินเดือนส่วนมันได้ไปมาสามตัวดีลาซายเนี่ยไลฟ์ขายจ้างเท่าไรบาทเลย ที่เนี่ยเนี่ยที่ปุ๊บอยู่เลยอะไรเนี่ยใช่ใช่ใช่ไปยาวิตาโจมีนายมิงลาวะมโมยีมิงลาวะปันสกาอันนี้จะมาบ้านสิฉันสุวะโอเคจะรู้ไงกันมาเลยที่นี่มีภาษามาเป็นแบบนี้เปรียบเปรียบหรือเปล่าภาษามาละที่มา จะตาเนี่ยจะตาเนี่ยเราจะได้กิมมาเราไปรอน้ำยาเนี่ยเราไปรอปาวซีปาวซีคุณนายอะไรกินบาซามาเลยสุดหรอฉันขอช่วยฉันขอช่วยเนี่ยเบียร์สิ่งอะไรเนี่ยวะฉันขอช่วยกว่าเลยแล้วมาดาเรียกิมมาคุณนายดูดีตั้งงานจะมาไปอะไรเลี้ยงจีใส่อะไรแต่กิมมากิมมาเลยใครที่จะไปถ่ายเด็กเสียเดียวด้วยเช่นนี้ตาน้ำยานะ รอดาดาฉันเข้าใจมีบูเลยตามมีเนี่ยพี่เขาแก่ซื้อไม่ได้จะมาเลยนั่นสาวสาวพี่ยาวีนะซื้อไม่ได้อันนี้มิงลาวะเลยจะมาบ้านสิเชนแต่ลีบีอาจจะไม่ได้จะมาเลยเราไม่ใช่ยัง ซาจาบอกอืมอาเชนลีบาเทซาบุกเดือบปุ่นเลยดีอะเมียไม่รอดไม่รอดมวยงาเลยบาร์เลยมวยงาหน้ามาซามีงาสิเดียมวยงาสิเดียหน้ามาเอ็มมามวยงามมุมมูอ๋อมิงลาวาจูจูเมียเนี่ย อันที่จะมาว่าสิเอ๊ะสุดท้ายเป็นแบบนี้อีอย่างมิงลาวาพ่อพ่อเนี่ยอุนัยโอเคมิงลาวาจะมาเลยมันนี่อาจจะเป็นเนี่ยจะเป็นเนี่ยจะเป็นที่ตามมโนนั่นเรื่องจะมาทาราลีจะเป็นอันนี้เป็นว่าซาบิโรนัยโนพิซซี่ที่มาเราว่าเราเยนซี่อ่ะสั้นจะการนิสสารมโนคุณเราเยนซี่เรื่องเยนแต่เด็ดแต่ดอพิซซี่ที่ทำมาเราอุดมเอ็มมาเลยซาแต่มาว่าลานี่รอมันนี่อ่ะน่าบ่งเที่ยวอะไรมโน น่าบ่งเที่ยวอะไรกันสั้นๆเลยสูตรชิโน่ไอ้ลูจีเดอร์ซีโจตัวมาโมโต้นับเป็นว่าชิ่งเจแปนเนสคาเฟ่ทรีนวานุอะไรมีอยู่ในบาร์อะไรเนาะอะไรบุตรีกูไลฟ์อย่างประมาณกูโพสเอฟก็มีลิงก์ลิชาร์ทไปเนาะอะไรมาเหมือนจีโรยาบาร์เลยอะไรมาเลยอาบิโรยาบาร์เลยเนาะชั่วโมงสี่เลยวันนี้ไม่ได้ทำบ้างกูชั่วโมงสี่เลยวันเกจีช่างจะเนี่ยต้องจะเต้านับเต้านับเท่าจะเนี่ยเว้กูพยายามดูไปเนาะอะไรชั่วโมงก็รอท้องจะได้ไหมเท่าที่
စားကြပါအောင်ဘုမတွေ့ဘာမစားဘူးဟာအာအာအာစားပါစေနည်းတော့ပွားတယ်စားမယ်နော်ပြီးပါတော့တော့ကဲပါဥနီဥနီနဲ့ပန်းအဲ့ပါထည့်ပြောပါထည့်ပြောပါတယ်တိတ်တာကျင်းပန်းဒီနဲ့ပန်းဒီနဲ့မော်လာမော်လာဦးနေနှစ်မျိုးရယ်ရဟိုကတင်းနေတယ်ရှိတယ်တင်းနေတယ်ဟွန်းအတားကြီးဟိုအဲ့ဒါမင်းရတယ်နင်းနေဟော
တော့မျိုးပေါ်ပါတော့မျိုးပုံနေတက်ကြပါအေးကြနေပြီဟာစားပါအောင်တမီးနေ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 မနေနေမဖတ်ဘူးသူရင်ခင်းလေကြီးကအဲ့ကောင်တော်ရယ်ဘမာရီရဖတ်မင်္ဂလာပါဦးနိုင်နေတန်စုအေးမင်္ဂလာပါရီအောင်အေးမင်္ဂလာပါမင်းချင်ပြီလားပါတယ်ဟင်ပါပါမဟုတ်ဟုတ်ပါတယ်မင်္ဂလာပါဦးနိုင်နဲ့မင်္ဂလာပါဒီအိတ်ရှင်ဒီအိတ်ရှင်ဒီအိတ်ရှင်ဘယ်ကြည့်ဒီအိတ်ရှင်မင်္ဂလာပါဦးနိုင်ဘယ်နဲ့မင်္ဂလာတူတူရင်မင်္ဂလာပါဒီရောမင်္ဂလာပါမပေးတမဲ့တော့မမေးကိုပြောပါမရညာညာပါစင်နေကြည့်ကြပါကြည့်ကြပါတယ်ဒီကြားထဲမှာကြတော့အဲတားမိတွေစစ်တောင်းလွမ်းသေးတာရညာကြရတယ်ဗီဒီယိုကောလေးနဲ့စကားပြောကြရပါတော့အကိုတွေရောညီမတွေရောပြောကြတယ်မစနေတဲ့နေ့ကနေဆိုလို့ရှိရင်ဖြစ်နိုင်တော့လာလိုက်တာပေါ့နော်ဒီဘက်ကို US စင်ပို့ပေးတယ်မင်းမင်္ဂလာပါခင်ဗျပို့ပေးမယ်နော်ညတာလီအမညာဓမီလာညတာမီမင်္ဂလာပါအမင်းနဲ့ရွေးတူပါရင်းရင်းမိုးရံကအနေကျမှာပါစေတဲ့မမင်းနဲ့ရွေးမမင်းနဲ့ဆို83ပေါ့နော်အဲ့လိုမျိုးပေါ့အဲ83ပါမမကြီးကချစ်ဖို့ကောင်းစစ်သက်သုံးနေကဦးနိုင်တယ်အောင်စားနေသေးတယ်။ဦးနိုင်စားရစားအစားလိုက်မှစားပြန်ဆိုတော့တနာတယ်။ညာမင်းချောရတာပြောလာမှာ။ကြီးမေကျမ်းမတက်ရှိပါ။နင့်တန်ကြီးဖတ်နေ။ဝါစွာ။ဦးနိုင်ငားတယ်မမေချောလို့တားချောတာတော့။ဒီလိုက်တမှာလေ။ကိုယ်တော့ချောရတော့မတိတော့မခံသားပါ။ဘယ်လို။ကိုရင်ကောင်းပြီမင်း။ကိုရင်ကောင်းမသိဘူး။ကိုရင်ကောင်းမသိဘူးကောင်းလား။ဦးနိုင်ရမအေးဘူးနော်ဦးနိုင်ကဲကောင်းတယ်ဒီနေ့ကဦးနိုင်ကောင်းတယ်ရုပ်ကအန်တီကဘုရားတယ်မင်းစိတ်တည်ပါ့ကွာဒါမှတော့မအသေးလေးပေးပါမင်္ဂလာပါမဆိုရလေလေဆိုရင်မင်္ဂလာပါညီမလေးအမေနဲ့အတူတူစားနေတာခံကောင်းတယ်တက်ရှိဖျားကိုကိုကိုနေရလို့ဟုတ်ကဲ့ကျေးဇူးများတင်ပါတယ်မင်္ဂလာပါအနီးဖေဖေကဖေဖေဆုံးသွားတာဒီနေ့ဆိုရင်အဲဦးနိုင်တို့ဖေဖေကဘာမှမပြောဘာရဲ့ဘာရဲ့ဒီမှာဆုံးတော့ဒီနေ့6ဟုတ်ပါဒီနေ့9ရက်ဆိုတော့ဖေဖေဆုံးသွားတာလုံးရတဲ့တရားကဆို9ရက်နေရဆိုလို့ရှိရင်ဟာပေါ့2နှစ်နဲ့17လဖြစ်သွားပြီ6လဆိုလို့ရှိရင်ဖပေဆုံးတော့ဘာမှတော့မဟုတ်တာ3နှစ်ပြည့်သွားပြီဒီမှာစိတ်ထဲမှာဆုံးတဲ့လို့မထင်ဘူးဒီအခုပုံစံတိုင်းပဲမနေ့ဆိုရင်အဲအားရင်အားတို့ဝယ်လာရင်တားမိတားဖိုက်အတူတူစားကြရဆိုလေစိတ်ထဲမှာသေတယ်လို့မထင်သေးဘူးနောက်ဤရဦးနိုင်ကောလဂျီကဘလကောလဂျီကညီမလေး2လစာက6000ကျွယ်နော်ပြော5ကကြတော့ premier 5ကကြတော့ premium 5ကကြတော့သူက7000ပြီးတော့တလားစာကကြတော့3800နော်ပြီးတော့အခဲကကြတော့2800နှစ်လားစာနော်အခဲကနှစ်လားစာ2800ပြီးလို့ရှိရင်အမုံကတလားစာကို3800အမုံကနှစ်လားစာကို6000ကျွဲကိုတင်းစော်ရေးပြည်သက်ပြပါစီရမယ်ဘတ်တူနော်ဆိုကိုတင်းစော်ကိုတင်းစော်ကိုတင်းစော်38နှစ်ဘယ်လိုနွယ်နွယ်ထေးက38နှစ်တော့မမေက38နှစ်တယ်အခုမှတော့လောက်ပြီးတာဝိုင်းစာနေတာပို့ပြီးသွားအဖေပြောရင်းနေတယ်လို့38နှစ်တော့နည်းနည်းတူလားဆိုတော့တကားမှမမေ့ရဆစ်စင်းရဲ့ဆောင်လုံးဝမတွေ့ရဘူး။ကံကောင်းနဲ့မိဖနဲ့မိဘနဲ့နေရတာလေ။
โอเคจะสมัยจะมาเลยแต่เนี่ยส่วนใหญ่เราไม่ไม่ยอมที่พี่รอกูมีเรื่องอะไรบุบรอมาตรียาจาเลยไม่ใช่เรื่องจาเลยเนาะเออเราบัวบัวเองมาบุเนาะอเมริกาเนี่ยถูกเชียร์ตัวมีบ้านเนี่ยพี่ชื่อเนี่ยเขาเนี่ยมีด้านสุริโออารมณ์ไปเซนเซจินเนี่ยเนาะอภิเบสุริเนี่ยอภิมุลพี่เจ้าไม่ใช่เอาอเมริกาสุริเนี่ยอเมริกาดารีเนี่ยพี่เจ้าไม่ใช่เอาตาดีเนี่ยอะไรตาดีเป็นการตาวิจัยเอาอะไรมีพี่ชื่อเนี่ยมีด้านสุริพี่เซจินเนี่ยเดี๋ยวเราตามนี้อะไรตามนี้อะไรที่ยามาบ่เนาะมีว่ามาใจมันใจตาชิมมาไม่ลงเนาะอะไรมีอยู่เลยสุดาเปียวชินเนี่ยก้าวเนี่ยมีตาสุดที่พี่มาบ่เนาะแต่ว่าอุ้งในเราเมียจารองขาจารอตัวไม่ชิมมาปริบราบ่เนาะเมียมาสู้มาก้าวหน้าอยู่แบบตัดแต่ที่ดูท่าของเขาเนาะก้าวเนี่ยปากาไปดูเนี่ยตู้มาก้าวหน้าลบเดือดดูดีชินเนาะตัวก้าวหน้าไปดูอะไรจะรอได้ไหมอะไรมีอยู่สุดาอุ้งในก้าวไม่ไหวแล้วมีตาสุดโอเคมีอยู่ดีโอเคถ้าดูยาบาสิมาเอมาลีลาโรสิเยซูบาเอยันชิดเดพะพายพ่อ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 
Okay, tonight tomorrow. That's what we're selling today, right? Okay. Tonight, Tommy. Tonight, no Tommy. Okay, you're ready to go. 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 You're จ้าก้มมานี่เนาะจ้าก้มไอ้ก้มดิคุณน่ะดิสเปรย์แลนจ้าก้มอ่ะตีจ้ามล่ะไม่รู้เนาะจ้าก้มมานี่เด้จ้าก้มมานี่ไอ้ขาจ้ารอไอ้จ้าก้มเนี่ยคุณน่ะโจ้งตั๊ดแต่อาลากันนี่ยังเงินนี่ก็หนีดิเนาะหนีดิดาแม่เลยโหเลยจ้าวอ่ะไอ้จ้าวซะอัดเด็ดนี่บ่ตุงเงินซะอัดเด็ดนี่มาเลยไม่มีอ่ะไม่รู้ว่าจ้าก้มอัดอ่ะดาแม่กูอ่ะกูมีอมีเนี่ยบ่ควยไหนกูล่ะไม่รู้ ไอ้เจ้าแอบพี่รอมันไม่รู้ว่าเปียวสุบีอะตันเนี่ยมาท้าพี่รอตายไอ้ดีเนี่ยมาท้าไอ้ดีเนี่ยก็แลบแลบกูได้มีเนี่ยโหเนี่ยสวยดาณีทูไปบาจังมีบ่าริลงเดท้องซันได้มั้ยบ่ไม่มีกูได้ไทยจี้บาเนี่ยพี่แลพี่ยอเอ้ามาไม่รู้ว่าเสี่ยมาเอาแอบพี่รอไม่รู้ว่ากูรอเปียไม่จี้นี่รอบ่เอ้อะตันไม่เสี่ยมาเอาแอบพี่รอตอเปียไม่ลุดรอกูอ่ะไอ้เนี่ยไอ้เปียยอมนี่ดิล่ะได้จังมาตัวเลยจ้ะว่าไอ้เนี่ยยอมนี่ไปอ
ဆိုပေမဲ့လည်းတစ်ဖက်မှာကြာတယ်ဟိုနည်းနည်းမကောင်းတာလေးလည်းရှိတာပေါ့နော်ကိုကလောကမှာတိုးတက်မှုသိမ့်မရှိဘူးပေါ့နော်ဥတိုင်းလို့ဆိုရင်ဒါတိုးတက်မှုရမ်းမရှိဘူးလို့ပြောလို့ရတယ်မှာပါတာပေါ့
။အဲဆိုတော့မိဘကိုအရင်ချစ်တယ်မိဘရဲ့အရေးအောင်သားကမလွတ်ချင်ဘူးပြီးလို့ရှိရင်ဒါမိဘရဲ့အရေးအောင်သားကအချိန်တိုင်းရင်လူတိုင်းရင်လွတ်ရမယ်။เนาะအဲ့လိုမျိုးရှိရမှာပေါ့ဒါပေမဲ့မိဘကိုအရင်ချစ်တယ်နောက်မိဘနဲ့ဝေးရမှာကြောက်တယ်ဟောနိုင်ငံကြီးတွေသွားနေလို့ရတယ်ဆိုပေမဲ့လည်းမနေချင်ဘူးပေါ့เนาะဒါကွန်ပျူတာနဲ့ဝေးသွားမှာဆိုတော့အဲ့ဒါတစ်ခုနောက်တစ်ခုကကြတော့လေနေတဲ့ crazy ကဘာလဲဆိုတော့ဦးနိုင်တို့ခေတ္တကကြောင်းမဘိုးကိုငါးမူးလောက်ပေးတယ်ပမာငါးမူးကလေးတန်းတော့လေးတန်းတော့ကဆိုတော့ငါးမူးရပြန်90ရငါးမူးရတယ်ဆိုလို့ရှိရင်အဲ့မှာမမေကအဲ့ဒီတစ်ခါကြာရင်မဘိုးမပေးနဲ့ကြပေါ့ပုတ်ကိုလေကျုပ်လေးနဲ့ပေါ့ပေါ့ကျုပ်လေးကိုပွေကျော်လိုက်တာပေါ့ပွေကျော်ပြီးတော့ပြျော့ပြျော့လေးကျော်လိုက်တယ်ပြီးပေါ့ပုတ်ကိုမိကင်လိုက်တယ်မိကင်ပြီးတော့မိကင်တယ်ဆိုဟိုတော့ကမိသွေးမိဘူးနဲ့ပြီးလှည့်စင်မိဘူးနဲ့ကင်လိုက်တာပေါ့ကင်လဲကင်ပြီးတော့မော်တော်မတစ်ယောက်ကမှာမော်တော်မ300အဲ့ဒါအဲ့လိုကင်လိုက်ဦးနိုင်အလက်အလက်အဲ့လိုကင်လိုက်တယ်ကင်လဲကင်ပြီးတော့အဲ့ကျုပ်လေးကိုအထက်မှာထည့်ပြီးတော့ဟိုတရင်ဟိုခက်ကတရင်စာပေါ့နော်တရင်စာစက်ကူလေးတွေပိုင်းနဲ့ထုတ်ပြီးတော့မှဘူးရဲထည့်ပေးလိုက်တာဒါပေမဲ့ကိုယ့်ရဲ့ crazy ကပါလဲဆိုလို့ရှိရင်အဲ့ဒီပပုတ်ကိုစားတယ်စားပြီးတော့အဲ့ဒီတရင်စာကိုအဲ့เจ้าကအမိုက်ပုံးကဘရောမဆက်မပြည့်ခင်ဘာဆိုကို့အမေလက်နဲ့ထိထားတဲ့တရင်စာမလို့အိမ်ရောက်မှလုပ်ပြီးတော့အဲ့လောက်ဒီ crazy ဖြစ်တယ်အဲ့လောက်ဒီမိုင်းရတယ်ဟိုအားနေအဲ့မကောင်းနည်းနည်းရှော့ပါဟောပြီးအင်းဂျိမာဦးနိုင် fan ကနေမမေ့ fan ဖြစ်သွားပြီတို့ဒီမှာလဲအမေတော်မြတ်ထွေဟုတ်ကဲ့ကျေးဇူးမဲတင်ပါတယ်ကြည်ပေးတာရောမမေကိုချစ်ပေးတာရောနောက်မမေနဲ့စားပြပါဆိုပြောတဲ့เนาะအစားလည်းရချင်တော့သူများရောဒါဆန္ဒပြောရလိမ့်မယ်လို့မျှော်လင့်ပါတယ်ဘာမှတော့မဟုတ်ဘူးဒါပေမဲ့လည်းမမေကိုအဲဦးနိုင်နဲ့တွဲပြီးတော့မှတည်ကြတယ်တည်ပြီးတော့မှပို့ချစ်ကြတယ်เนาะအဲ့တော့ပို့ပြီးတော့ဝမ်းသာပီတိဖြစ်ရပါတယ်ကျေးဇူးလည်းပို့ပြီးတော့တင်ရပါတယ်အဲ့ဒါမမေကလည်းမေတ္တာပို့ပေးပါတယ်เนาะဘုရားရှိခိုးတိုင်းလည်းเนาะအားလုံးအဲ့တော့မေတ္တာပို့ပေးပါလေကွာမနက်မနက်တိုင်းရောညနေရောအမြဲပို့ပါလေကွာတို့ကဘာသားတွေအဲ့လိုအင်းလိုညညာပါရောချစ်လိုက်တာလေကောလုံးပြောတော့ကပေးရနေတင်းစင်းအောင်ကောလုံးမေတ္တာပို့ပေးနိုင်နေရောမမေတ္တာတက်တာပြနေတယ်နွားရမှာပြတာပြောပြတယ်တက်တာမဆုံးတော့အမေချစ်တဲ့သားအော်အော်ညစီရှိတော့လေတော့အဲ့လေပါလေတာပါခေါ်လာတာခန့်ကျော်အဲမေလာလာတာအဲ့ဟိုတည်းရောက်ပေါ့ရပါကတော့နှုတ်ဆက်တာအေးနှုတ်ဆက်တော့တော့ဘယ်လိုပြောရလဲခဏတော့ခဏဆိုတာပေါ့တာမောအဖြစ်တာနွားဘုကလာလာကိုမညှို့တတ်တာတတ်တာလေပြပြမျိုးဟောတော့နွားကိုတော့မကငေါ့တော့ဦးနဲ့တို့ငငယ်တော့ကျတော့ဦးနဲ့တို့ဒီကြောက်ကုန်းပါလေအဲ့မောပြီးနော်နော်နော်ညနေပဲဆိုရင်နွားတွေကနွားတောင်းတဲ့ခစ်ရှိတယ်နွားတောင်းတာနွားအုတ်ကြအကြီးကြီးပဲအဲ့ဒါအမေကအမေကိုဟိုဘက်နေပြီမေတ္တာတတတတတတနဲ့ပြတတမေတ္တာတတတတနွားကကို့ချစ်ကိုတော်တော်နီးနီးကခရောက်နေတယ်အဲ့လိုမျိုးငါသားရတယ်နွားကျူတယ်မခွေလို့သိမသိလားကောသွားတတချင်းမိကလားนี่เนี่ยนี่เนี่ยเนี่ยเลยดูไปเออยกตัวดูเลยเนี่ยเมเนตผิวๆคิมซื้อตัวมาเลยตินๆดาลุดาลุมามองเยยโอเคซื้อมาตัวมาเลยอืมคุณนายเนี่ยตัวก็ไม่จําจริงๆป่ะซ่าซ่ารู้ได้เพียงนี่นี่บ่ว่าล่ะအမဥဒရေးတဲ့ဘာဆိုလဲမလဲဥနာရောတဲ့အမေရောသားရောသားမနှစ်ယောက်ကျမ်းမာပါစေပြောရလို့ရှိမယ်မာလေးမေဇူးမွာကျေးဇူးများတင်ပါတယ်ဥနိုင်ကမအေးဘူးသားနော်တဲ့အမေကိုကျမ်းမာအမေကြီးကျမ်းမာချမ်းသာပါပြီကျေးဇူးတင်ပါတယ်သက်ရှိကျမ်းမာပါစေတဲ့မဝေနဲ့ပြန်ပါစေမဝေမေးနေတူကြတာမဟေဒီရဲမဟေဒီရဲမေဒီယာအိမ်မှာမေဒီယာအိမ်မှာတာမေးရှိလာလေလို့ပေးဟောပါမေဒီယာအိမ်မှာမာလာတေမင်္ဂလာပါမင်္ဂလာပါကိုနိုင်မူကိုကြည့်ပြီးရတဲ့ပြည်သိတဲ့အမေချစ်တဲ့သားကြီးနူးလိုက်တယ်။ဒီမှာလိုက်တဲ့အမေသူသားမှတောင်းနေ။အမေသူသားအရင်ဘဝရေးကျေးဇူးပါညီမလေး။စွတ်စွတ်ကြားစေကျမပါပြီ။ First love ကျေးဇူးပါညီမလေး။အကိုကျေးဇူးပါ
มีโบมิงลาวะกูตาตบีเสียใจเนาะเลยกูว่ามาม่ามาแยกดีอะไรดูไม่รู้ตีตะนั่นเนี่ยโหละความเลยโหความเลยนอกอยู่ยินซ้ายได้คํากูว่านี่ชื่ออ่ะนี่ยินซ้ายมาซะรอเนี่ยดุโลกูมีบ้าชื่อยอกตัวเนี่ยกูว่าตาเปลี่ยนเพชรตัวไอ้คาจ้ะเลยกูเสียมาตะคามาตะจี้เลยไม่เที่ยวกูมีบ้าด้วยคาจ้ะเออๆๆมีตาซุไม่ป่าครับนะถ้าอิๆจ่อเลยมีตาซุไม่ป่าหูล่ะไม่ป่าอูမနေ့ကဂျပန်ပစ္စည်းတွေရောက်လာတော့ခုနိုင်မေဟေတရားလေသူကအဲပစ္စည်းတွေကိုတခါရပတ်မပြီးတော့ပုံနေတဲ့ဈေးနေတဲ့ပုံတက်တက်ပြီးတော့မှပစ္စည်းတွေပေါ့နော်အကုန်လုံးကိုသူညာနေသူဆိုတော့တော်တော်ထားတာပြူတာဈေးနေထဲတာဆိုတော့တော်တော်ညာနေဟောညာနေတဲ့ညနေတဲ့လေညနေတဲ့ညနေတော့အိတ်ကြတယ်အဲ့တော့အခုချိန်ကခုနိုင်စောစောမမေ့ချီလာဆိုတော့ဒါစောစောထလာလေဟိုကသူကမထနိုင်သေးဘူးဆိုတော့၃နာရီခွဲ၄နာရီလောက်မှအိတ်ကြတာဟောခုနကပတ်စီကြိုက်တယ်我是小宝，小宝，我是小宝。没得打理，你妈咪咪呀，超十公里。超十公里哦。过来钱打理呀，来嘞。哦，伢来就嘛哩，过来钱啊，到达到。我那也没那地方嘞。哎，过来钱到达到八片，我咪呀，第一月冇来到的，过来钱来到的。那开嘛先。我那也，也都嘛做嘛，妈咪啦。我话咪不也妈咪啦，不也都嘛做啊。มาเลซีวายนี่เสร็จลงได้ล่ะมั้ยอู้ขนาดน้าท่าล่ะเยตุมาจูมาหมั่นมิล่ะบ่เนาะญาติเลี่ยลีซ่าอ่ะก้าวตาอยู่เอาบ่าวได้บ่าวอยู่มาได้อยู่นะมาละมงคลาบาเมชิดะตาลีเยตุมาจูกว่าเยตุมาจูซ่ามามิเอ๋อซีฟู้ดนี่อ๋อเฮ้ซีฟี้อ่ะตัวบ่บุกี้บุกี้รู้เนี่ยใส่มาอีน้องอ่ะแล้วแล้วโดนเลยกะบี้บาตองโดนเลยคุณน่ะกะบี้บาตองตองมาโอ้เว้ยมีบาเสียคุณน่ะไอ้หนูกัดตองเกยแล้วฮ่าสิซันซันเหมะซันซันเหปิงกี้โรสปิงกี้เหมิงลาบาอะมีแลชอบตาเลยชอบมีเลยชอบมาตันตันเซ่ตันตันเซ่มึงกล้าบ้าชอบมึงไม่อืมอะไรดูว่าไม่ยอมเลยเอวมันตัวเอวมันเลยเอวมันตันตันเซ่มึงกล้าบ้าชอบคุณไหนจะไม่ดูเบ้อาวาอาวาชิดเลยโชยมิงลาวะกิติมิงลาวะอะเมอะมะบาเรซ่าล่ะดิน่ะเอ๋วะบ่ล่ะมะบาซ่าล่ะบาคือกิมากิมาจะบาแล้วเราได้กิมาบาอูเนี่ยแม่เอ๋ตุตาทำรองกอบตาเว้ยตาเว้ยมึงมาแล้วป่ะมึงมาแล้วป่ะแล้วพี่มาป่ะมีบัวจับมาร้องมาเลยสะพ่นดีป่ะเลยใช่มีสะแล้วก็มาซิญาติมาดิสุภาฤาษีเสียไปซิปู่รอมาซ้าต้องตุฤาษีแจ้งติดแต่ซ้าต้องตุฤาษีอะเท่ๆนี่ยอมมั้ยเฮ้ยยาตาเหมียวเนาะแต่ชื่อและสัตว์ตาฉับเปาะไปรอมายอมจ่าไหนมาซิเนาะละมันเลยเอายอมมาดิสุดอมตะปู่มาเลยยินซ้ายมิงลาวาไม่ใช่เหรอเนี่ยอันนี้ก็ตับปลาชีวิตได้เช่นอันนี้อันนั้นไม่ดีนะ62ต้นเนี่ยเนี่ยได้เหรอได้ๆๆต้นมันจะมาไหนได้ไม่ค่อยจะต้นนี้ก็ต้นแล้วก็ได้ไม่ได้ที่คุณจะทำอยู่นะทำไหมฮะเตดีทำไมเนี่ยอะที่เบย์ยี่ห้อนี้เนี่ยเบย์ส่งเรียนเนี่ยมาว่าเอ้ยคุณนายเช่นเนี่ยตาเจนเนี่ยทำเอาเนี่ยอันนี้กูต้องเสียเดี๋ยวมาเลยทำเอาอ
အသေးလေးတွေပေးတာကျေးဇူးများတင်ပါတယ်အသေးလေးတွေပေးတဲ့လူတွေရောနော် like တွေပေးတဲ့လူရောနော်ပြေးပါပြေးပါငါညီမလေးပြေးပါအသေးလေးပေးတဲ့လူ like လေးပေးတဲ့လူတွေကြည့်ပေးတဲ့လူတွေအားလုံးကျမပြောချင်ကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေနမသာရညီမလေးငငယ်ရဲမှာအခုရမနေဘူးလားဒေါ်ဝါမာဒေါ်မမာဟုတ်ကဲ့ငငယ်ငငယ်ပါရွှေဒီမေဟုတ်ကဲ့အမေကကျမလေးနန်းနန်းငါ့ကော်ဖီအကော်ဖီအဲ့ဒီထဲမှာသိတော့ဘူးတော့ရရထားထားညလာတုံးစတုံးစအမေကလည်းချော်တယ်ရေရေလေးပဲပေးတော့ဆိုအဲ့ဒီလေကျန်ဟာဟာဟာဆောလိုက်ဟုတ်လေหรือว่าว่าพาไปพูดไว้อย่างนั้นไม่เอาดูเปลี่ยนไปเลยนะไม่ใช่รู้ล่ะใช่ๆใช่ๆมาทําอะไรนี่งานไม่ใช่เอ๊ะพอแล้วมาถึงแล้วเนี่ยเนี่ยล่ะไม่ใช่แม่ยินๆมีมิงลาว่ามัลลาไทยမင်္ဂလာပါမပန်းရအောင်အားထားလိုက်တာအခုအားလုံးဥနိုင်ကိုကြည့်နေရပေါ့နော်အစားလိုက်မှာအဲချစ်ရတော်သူများနော်ဥနိုင်ရဲ့အစားလိုက်ဟာချစ်ရတော်သူများဥနိုင်လိုမျိုးဒီလိုအသက်ရွယ်မှာပေါ့နော်အမေအဖေရှိရလူရှိကြလားအမေအဖေရှိရလူရှိလားလေအောင်ရေညီလေးရေမင်္ဂလာပါရွှေစင်မေမင်္ဂလာပါညီမလေးတက်တူပြောရွှေပါစေအေးညီမမမေကိုကြွေးရလေးကကြက်စရာအစက်နေရာဒီခုတော့မမေကကိုယ့်အကိုစားတခါကျကိုယ့်အကိုစားရပါသားရဲဆိုတခါကျကိုယ့်ပြေပါစိတ်ကမရှိဘူးအိုလေးနေပြီးတော့အခါအဲ့ဒါလာပြီးတော့တခါခွတ်မလိုက်ဘူးပြီးရောမိသားစုတွေတာယာလိုက်တာကျမ်းမာပါပဲရှင်ပေးရစီနဲ့ပြေးပါပေးရစီလည်းထပ်ပြီးရပါစေတဲ့သူတို့မြင့်哦မဆွဆွားနှစ်ဦးဆုံးရှိတယ်ဘောလည်းရှိတယ်တဲ့ကောင်းလိုက်တာရှိနေတယ်အမေက80တိအဖေက85ရပြီညာမတ်တူမြင့်อ่ะ哦85တော်စရာကြီးဒါဒီပြောရတာမှာအဲကျမ်းမာကြပါစေ။အော်မမမမရှိတော့ဘူး။မင်္ဂလာပါ။သူစာရှင်ကမင်္ဂလာပါ။နေမချစ်တဲ့ငါကအမေပဲရှိတော့တယ်။မမေတို့ဆိုရင်လေ။မမေဆိုရင်အခုမမေရဲ့တငယ်ချင်းတွေကိုဗစ်မှာတော်တော်ဆုံးကြတယ်။နော်။ 80 ကျော်လေးပေါ့ကမင်း။80ကျော်လေးအားလုံးဝင်းကျင်တွေဆုံးကြတယ်။ဆုံးတော့မှအာတော်ဟုတ်လိုက်ကိုဆုံးတာမမေတို့ထင်မှဆိုရင်မမေတို့ကဟို gathering လုပ်ကြရလေတလားတစ်ခါဒါမှမဟုတ်လေ3လတစ်ခါတော့ဆက်ဆက်မြေမင်္ဂလာပါတေဇာတော့ကျေးဇူးတင်ပါတယ်ဒေါက်တာမြန်းမာဆုံးလို့မှာအလုပ်ကြီးလေးလည်းဆုံးမမေပဲရှိရတယ်300မမေပဲရှိရတယ်ဟောမမေပဲရှိတော့လားဦးနိုင်တဲ့လူတော်ပေါ့ဦးနိုင်တဲ့လူတော်ပေါ့တာမြောင်လုံးကညနာတူဘောကဖြစ်စရာဘာမှမရှိသေးတော့တော်ပြီလားကွာတနေ့ကျော်မှမမဆုံးသွားလာတဲ့တနေ့ကျော်မှမမဆုံးသွားလာတဲ့မပန်းရအောင်ပါ Triple Kai နဲ့ကျေးဇူးပါညီမလေးဒီကိုယ်ကတည်းကတော့ပထမဆုံးဝင်စီဒီပြတ်ဝင်စီဖြစ်နေတယ်ကွာတနေ့ကျော်ကဘူးဘာနဲ့ကျော်တော့ပေးလို့ဆိုတော့ဘယ်လိုလဲဘာလဲဥမ္မောဇာဟိုနန်းတင်နေနန်းနိုင်
့ဘူး။မင်္ဂလာပါ။မင်းနဲ့ပဲသူလည်းပြန်မှာကိုလည်းပြန်မှာပေါ့။ကြောက်ကြည့်ကြ။ညောင်လုံးမရှိတော့ပါဘူးအင်းနိုင်နဲ့။ကံကောင်းသူကြီးကသူကြီးပါ။ဘဝကျမ်းပါပါလေ။အေးပြေးတယ်ပြေးတယ်။မဆူရေလို့ပါပဲနော်။ဘယ်တည်းမှာဖွဲသွားကြမှာပဲနော်။ကိုရမယ်ကျွန်တော်တို့ရေအမကတော့ညလုံးမရှိတော့ပါဘူးလေအခုလိုပြုစုပြင်ရတာဝါသားပါလေအနီကျမတက်ရှိပါသေးအင်းပြည့်တော့ခွေပြပါသေးညရာကြည့်မျိုးစရာအားကျလာတဲ့ဒီညလုံးခံစားပါရှင်သူသာရှင်မင်္ဂလာပါဒေါ်အေးမြင့်ဟုတ်ကဲ့မင်္ဂလာပါအားကျလိုက်တာခရောင်းမျိုးမရှိတော့ပါဘူးဆန်းဆန်းအေးအမေကမနေ့ကတေးဒီမိုင်းငါအမေကမနေ့ကတေးတော့မင်းကမာပေးတိုင်းထွေးလိုက်တော့တော့ပြီတော့ပြီတော်သူလေးမာစုမေဝါမမေကြီးကိုချက်တယ်တင်းစားထွန်းအမေဆုံးတာတဲ့၁၈နှစ်ရှိပါပြီဦးနိုင်ဦးနိုင်ကိုအားကြလိုက်တာဦးနိုင်ပြပေဆုံးတာလဲညီမလေးရဲ့၃နှစ်ဆိုတော့၃နှစ်ကတော့စိတ်ထဲမှာလေ၃နှစ်ဆိုတာကြီးရတယ်မရှိဟိုပြန်ကြည့်တော့တာ၃နှစ်ဖြစ်နေတာစိတ်ထဲမှာရှိတယ်လို့ပဲထင်တယ်ဖခင်ရှိကိုယ်တိုင်လည်းဖခင်စင်မှာမြဲတဲ့ဓမ္မဘုံကိုကြည့်ပြီးတော့လေကိုကမြဲတဲ့စုတောင်းနေလို့လားမသိဘူးရှိတယ်လို့ပဲထင်တယ်အနုဒတ်ပိတ်ပြီဟာရရရပြီလေဟုတ်တယ်ไอ้ไอ้ไก่บ่ชื่อนั้นเซนหน่วยเอ๋ยฉิดๆบัวๆเอ๋ยไซส์เสียอ้าจ้าไล่ตาต้ามีอันนี้ตัดสินจำมาบ่สิได้ลูกสาวนำมายถาแล้วเนี่ยยถาเนี่ยอาเช่นกันเก่งนะยถาแล้วตุลุตุลุไม่ได้ป่ะวะครับอัปเดตตรงนี้โอ้อาเช่นมันก็แล้วนะตัวอืมปีเบลโอ้มันเนี่ยโอ้มันเลยป่ะโอ้มันเลยป่ะแต่ว่าอืมเสื้อจะไม่มาเออนะเซนเนี่ยเอ้พ่อป้ากันเอาเลยทริทริจีคุณน่ะမမေရှိသေးတော့ပြုစုဝင်ရတာပေါ့သမီးကမိဘတွေမရှိတော့ဒီပြေနောက်ဘဝတွေမှာတော့เนาะမိစုံဖားစုံနဲ့အကြာကြီးနေရပါစေလို့ဆုတောင်းပါတယ်เนาะအခုချိန်မှာလည်းကိုယ့်အကူဟိုပြည့်စုံသွားနဲ့ပျော်ရွှင်ကြပါစွာရည်တည်နေပါစေလို့လည်းဆုတောင်းပါတယ်เนาะညီမလေးเนาะတော်ရေးမိုးကုန်လာမယ်เนาะတက်စီကြပါပါစေရောင်းကဲထပ်လုပ်ကြပါစေအင်းညီမယထာတန်ကြဟုတ်တယ်ညီမလေးခုနကတော့မမေ့နေတာနှင်းပလဲဥယျာဉ်ရာလေအဲ့ဒီဘက်မှာယထာလန်ရှိတယ်အဲ့ယထာလန်ယထာလန်ပုံမှန်သွားနေအဲ့တန်မြဲကြနေယထာတန်မြင်နေမြင်ရကြာကြာနီးနီးလေးပဲရန်လေးရန်ရီလေးတဲ့ကျေစုပါညီမလေးခုနကကြည့်ပြီးတော့မမေ့ကိုသုံးဆက်ကပုံလွှမ်းနေပြီတဲ့နမလေးဟောလေမိဘဆိုတာတော့လေဟိုလို့ပြောမလဲမလွမ်းနဲ့လည်းပြောလို့မရအောင်လွမ်းရတာပေါ့နော်ဒါပေမဲ့ကိုယ့်အကောလည်းကိုယ့်ဘဝကြီးမှာဆက်ပြီးအသက်ရှင်နေကြတဲ့အခါကျတော့လေနော်အဲ့လိုမျိုးတွေပေါ့ခံစားချက်တွေလည်းရှိမယ်ဆိုရင်လည်းကိုယ့်ဘဝတကလည်းကိုယ်ရှင်သန်သေးတာဟိုတခါလေးလိုက်ပြီးတော့ဟိုဥဒေတာတကယ်လို့တားသမီးတွေလည်းမရှိခဲ့ဘူးဟိုဘယ်လိုပြောမလဲအိမ်တော်လည်းမကြားခဲ့ဘူးလူမျိုးဆိုရင်ဒါကိုယ်လည်းကိုယ့်ကိုယ်တတ်သိမိတတ်သိမိပါပေါ့နော်ဒါအဆုံးထိတွေ့တာလေကိုတော့ဟိုဦးနိုင်ရောဦးနိုင်ညီမရောတကယ်လို့ဒါငါတို့တွေအိမ်တော်မပြုတ်ခဲ့ဘူးဆိုလို့ရှိရင်တော့အမေပေဆုံးသွားရင်ကိုယ့်တက်သေးကြပါတော့နော်ပထမအဲ့လိုစီစဉ်တာစီစဉ်ပြီးတော့မှကြောက်လို့ငယ်တော့တွေးခဲ့ကြတာပေါ့နော်တွေးခဲ့ကြတယ်ဒါပေမဲ့အိမ်တော်တွေကြားတဲ့ခါကျတော့ဩအခုအဲ့စိတ်ကရှိသေးလားဆိုအဲ့လိုတော့စိတ်တော့ရှိဖြစ်နေဒါပေမဲ့လေကိုယ့်သားသမီးတွေကိုပြန်ကြည့်ရသေးလားအခုအမျိုးသမီးတွေကိုယ့်သားသမီးတွေကိုကနော်အိမ်တော်ကိုတည်ဆောင်တာလေဆိုတော့အေးအဲ့လိုမျိုးပေါ့အဲ့လိုမျိုးကြီးမဟုတ်တာဟုတ်တာတွေအကြည့်လဲကြံစီခဲ့ဘူးတယ်မဆောင်ဟိုညီမလေးရောဟိုဦးနိုင်ရောပုံပြီးတော့ close ဖြစ်တယ်လေအဦးနိုင်ရောအကူအကြတော့
အဲတော့ကြတော့ online လို့ပို့ပြီးတော့လူကြီးပြည်ပြည်သားလူကြီးပုံစံနဲ့နေတဲ့ခါကျတော့ online လို့ကသူ့ကြာရိုသေးရကြောက်ရတယ်ပေါ့ဟိုဟိုဥနိုင်ရဲ့အောက်မှာရှိတဲ့ညီမနဲ့ဥနိုင်ရဲ့ကြာတော့ဟိုရန် close ဖြစ်တယ် close ဖြစ်တဲ့ခါမှာတရားနဲ့တရား open type ပဲဘာမှဖုံးပြထားတာမရှိဘူးစားတူသွားတူအိတ်အတူတူအဲ့လိုပဲစင်တန်ခဲ့တဲ့မောင်နှမတွေဖြစ်တဲ့ခါကျတော့ဟောမေးဖေးတာမရှိတော့ဘူးဆိုလို့ရှိရင်ဟိုတလောကတော့အဲ့လိုမျိုးတိုင်ပင်ကြတယ်ဟောမေးဖေးတာမရှိတော့လို့ရှိရင်ကို့ဘွားကြီးမှာအခုတို့ကြည့်နေတဲ့တွင်မှာမရှိတဲ့လူတွေကိုကိုကြီးမစားလို့ပြောတာမပါဘူးဟိုကိုကကိုကိုအတွေးလေးပေါ့လေ။ဩတကယ်တော့မိမရဲ့မရှိတော့ငါတို့ဘွားရရတာ။ဘယ်လိုခေါ်မလဲ။အထင်းကမဲ့တယ်လို့ခံစားရတာပေါ့နော်။ကိုတခုဆိုဟိုတိုင်းမင်းမတိုင်းမင်းမရှိတော့ဘူး။တော့မေတ္တာရေးပါလေနော်။ကိုကိုရရှိပေးမေတ္တာရေးမရတော့ဘူး။ပြီးလို့ရှိရင်ဟိုကိုတခါကြီးအကြံစီပေါ့တခုတော့အကြံစီယူရတာပေါ့။ဒီသက်ရွယ်ကြီးဆိုပေမဲ့လေကိုကလည်းဖုန်းဆက်မေးတာတော့ဒါဒါလေးလုပ်တယ်ဒါလုပ်တယ်လုပ်တယ်သလားမလုပ်သေးဘူးလား။အဲမေးပေးပါကအမြင်ကကျတော့ကိုနိုင်လို့မြင်တာလည်းကြတမျိုးဖြစ်နေတယ်လေအဲ့တော့အဲ့လိုဖြစ်အမြင်မျိုးကတခါယူရတာရှိတာအတွေးကောင်ပြောမြင်နေတဲ့လူကြီးကအသက်ကြီးလေလေပို့ပြီးတော့အတွေ့အကြုံတွေဘုဒ္ဓတာတွေကသူတို့ရှိမှာများလေလေအဲ့ဒါကိုရေအတုယူရတာဟုတ်အဲ့လိုမျိုးဖြစ်တာအဲ့လိုဖြစ်တဲ့ခါကျတော့မရှိတဲ့ခါကျရင်တော့မရှိသူတော့ဆက်ပြီးတော့အသက်ရှင်ရမှာဖြစ်ပေမဲ့ရှိတဲ့ရှိစဉ်တော့လေအရန်ချစ်တယ်အရန်ဟိုဘယ်လိုခေါ်စေတန်းသာစေခြင်းတယ်ဒါပြလို့ရှိရင်ဟိုနေတယ်လူပေါ့နော်ဒါအခုမှဒီ live မှာဒါပြန်ပြီးတော့မှခုနက sharing လုပ်ရင်းနဲ့မှဒီအစားအသောက်ရတွေကလည်းကြည့်ကြင်ကြလို့ live လုပ်နေချိန်ပေါ့ဒါမဟုတ်ရင်လည်းခုနကတော့အဲမနေ့ဖြစ်ဖြစ်ညဖြစ်ဖြစ်ဒါတော့ forward တနေ့တကောတော့ခေါ်တယ်ဒါမှမဟုတ် live video ခေါ်တယ်ခေါ်ပြီးတော့မှအဲတမ်းမကြီးအကြောင်းဒီနေ့ဝင်သွားရလားမလားပြော့လားဘယ်နှခါသွားလဲဘာတွေစားလဲမတည့်တာဘာစားလဲအဲဒါပြလို့ရှိရင်တွေးရပါသေးစေရလားတော့မမီးတွေလည်းရှိတာဟုတ်ဒီမှာညီမလေးရဲ့သားတွေရှိတော့ညီမလေးသားတွေသမီးတွေအစ်စ်ပေးတယ်လေညီမလေးလည်းခါးစ်စ်ပေးတယ်เนาะတခါကျစီးကြိုပဲတက်သွားမှာဆိုလို့အရန်စားတာဟုတ်ညဆိုရင်ဥနိုင်နဲ့ live တွေနေနေစားတယ်ဥစား ice cream စားတယ် live ဟို video call ခေါ်တာသူ ice cream စားတာဒါကလက်လက်ကားတဲ့ဖွားတဲ့ကချောနေတာပဲတဲ့မဝါဆိုတာပေးဟွာလေတတိရှင်စီကမဝါအနိဒေကောင်းတာမရလို့ဝမ်းသာပါတယ်နော်အမေကိုသတိရတယ်ဟုတ်တယ်မအေးသတိကိုရမ်းသတိရတယ်အန်ဒီအများကြီးသတိရတယ်အကုန်လုံးသတိရမှာဟုတ်ဒီမှာကြည့်နေတဲ့အဲ့မတ်ဝဝရှင်ဆိုလို့ရှိရင်မတ်ဝဝရှင်ဆိုတာကသူ့သူတို့ကသတိရွှေစင်ရလေသတိရွှေစင်အလားပြပြပေါ့ဒါကတော့နာမည်ကြီးတာလူတိုင်းလည်းသိပါတယ်နော်အဲ့တော့အမှုပညာသမားကြီးတော်တော်များများအဲ့မှာပဲလောက်ကြတယ်ဆိုတော့လေအဲ့ဒီကအန်ဒီဆိုလို့ရှိရင်ဦးနိုင်တို့အရန်ချစ်တယ်ဦးနိုင်တို့ကသူ့ချစ်တယ်ဘာလို့ဆိုမမေနဲ့သူနဲ့ကလည်းအရန် close ဖြစ်တယ်ညီမတွေလိုပဲလေအတူရှိမှသွားပြီဆိုလို့ရှိရင်မစားမတော့ပဲဘယ်တော့ခါမှမပြေအောင်အူတူတော်တော်မသေးအဖွားမအန်ဒီမကွဲလွန်ငယ်အခြေတိကောင်းကောင်းမွန်မွန်လေးအခြေနေဦးနိုင်တို့သတိရလို့သွားလေတယ်ဆိုရင်တော့မပဲသူကအဲ့ဒါရေခဲတဲ့တယ်မှာရှိသည်မြအကုန်လုံးချကျွေးသူတဲ့သူ့ရဲ့ငယ်တွေကအတွေ့အကြုံတွေပြောအမေကိုရီးယားအပ်ဆိုရန်သဘောကြတာလူကြီးတွေရှိတာဗာပြီးတော့အတွေ့အကြုံတွေရတယ်လေအဲ့လိုမျိုးပေါ့အဲ့လိုမျိုးတွေနားထောင်ပြီးတော့ငါအန်ဒီရှိသွားလေအဲ့လိုမျိုးလေတာအဲသူကပြောတယ်မဝါရင်အမေမဝါမြေတော့အတိကိုလည်းသတိရတယ်အင်္ဂောက်လည်းသတိရတယ်မဝါတို့လည်းသတိရပါတယ်မအေးနော်ဒီလိုပါမအေးကြာတော့လေအားလုံးကတရားနဲ့တရားခွဲပါသွားကြတာပါပဲနော်မခင်ဦးရေမိဘတွေနဲ့အတူရှိနေတာထူးမြတ်တဲ့ကံကောင်းခြင်းပါမင်းဟုတ်ကဲ့ပါမအေးကျေးဇူးပေးတင်ပါတယ်ဒီနိုင်နာဘလူးဘက်မင်းမင်းတို့တော့ကြာမမေးရပါဘူးလေဆိုရင်နေဟွာတယ်ဖယားရှိကိုရေးပါပဲအသက်ရှိပါစေအရင်မစုတောင်းတဲ့တော့ဟုတ်ကဲ့ကိုရုပ်ပတ်တန်းလုံးနဲ့ကောင်းပါလေအသက်ရှိရတယ်ဘာမှတန်းတိုင်းလားတော့အဖြစ်နေတော့နေချင်တော့ကိုရုပ်ပတ်တန်းလုံးမနေချင်ကိုကိုဘောကသတိရနေပါတယ်နော်ဟုတ်ကဲ့ပါကိုကိုဘိုးကြီးအများနဲ့ဒုက္ခမပေးဘောကကိုလည်းဒုက္ခမရအောင်အဲ့ဒါကိုရုပ်ပတ်တန်းနဲ့မကောင်းတော့နားကျင်လာရင်လေနော်နားကျင်လာရင်ကောင်းအဲ့ရတဲ့လဲနေမှာပါဟုတ်ကဲ့ဆရာအဲ့ညညကြရင်လေ ice cream စားတယ်ပြီးလို့ရှင်နွားနို့လည်းတောက်တယ် ice cream လည်းစားတယ်ဟိုတနေ့ကဒီဝါလီဆိုလို့ရှိရင်ဒီဝါလီမုတ်တယ်ဆိုရယ်စားတာပဲစမိုင်ဆိုရင်တော့လာခဲ့လာတာအာဘွားစမိုင်ရဲကြိုက်အုံတော့ခေါက်ဆယ်ရဲကြိုက်ဒါပေမဲ့ခုတူကံပေါ်တော့မမေကသူကြိုက်တာအကုန်စားရတယ်ဒီရွေထိအကုန်စားရတယ်ဆိုတော့เนาะဒွေးသီးဆိုလည်းလာထားအဲ့တော့ဒီသက်ရွေချီဆိုဦးနဲ့လည်းတားတော့တားမနေတော့ပါမမေကအစားတွေကလည်းဟိုဝတ်သားဆိုတဲ့တိုင်းမမေကဘာမှမစားဘူးဒီခေါ်လည်းအကုန်စားပြီးရတယ်ဘာကစားလဲဘယ်လိုလုပ်ရမလဲဘာကစားလဲဘယ်လိုကစားပါလို့ရလဲအမှန်ကအစားတော့လည်းပတ်သက်လို့ဘာမစားရမလဲချင်းတည်းကြီးတော့ပုတ်ပုတ်ပါမယ်
ကျေးဇူးတင်ပါတယ်ဟောမမေအစားအသောက်ကိုရှောင်းတာထုံးစံမရှိဘူးဘဝဘောင်လေးပြောတာနားတောင်မီးတယ်ဘဝမျက်ရည်ကျနေရပြီကျွန်တော်ငိုချင်တယ်မရေပြောမနေတော့ဘဝလည်းတရိယာတယ်မပြူလည်းတရိယာတယ်မနှနီလည်းတရိယာတယ်ခင်ခင်လည်းတရိယာတယ်ခင်ခင်ကတော့ခါလေးတွေ့ရသေးတာပေါ့နော်ခင်ခင်တို့ပါတော့ကြလက်လက်လဲခါလေးတွေ့ရတယ်မပြူဆိုရင်မပြူဆိုဘူးပြင်းတယ်ပေါ့နော်သောမှာလေဟုတ်လားဟုတ်ခိုင်းဆိုရင်ခိုင်းဆိုတာဟိုခလေးတွေကြောက်ပို့ရင်နော်ခလေးကြောက်မှသာရန်ကင်းစံတာကြီးအဖြတ်သွားရင်မတ်ဖြူရင်မတ်ဖြူရောက်ကြရင်ဟာသူကတော့လမ်းလျှောက်လမ်းလျှောက်အရင်ရန်ကုန်ကလမ်းလျှောက်လမ်းလျှောက်သာဖြည်းဖြည်းလေးတော့ကနေအကောက်ဖြည်းဖြည်းမောင်းသွားရင်တော့မတ်ဖြူဆိုအော်တယ်အဲ့အဲ့မျိုးပေါ့နော်အဲ့ကျတော့သူလမ်းအဲ့ဒီခက်လဲအဲ့တော့ကခက်ကောင်းတဲ့အချိန်ပေါ့မြေအဲအဲအဲဒီကိုကိုပိတူမဟုတ်ဘူးဒါမဟုတ်ဘူးလမ်းလျှောက်တာသူတော်တော်များများတော်တော်ကြာကြာသူ့လျှောက်တယ်မနှစ်ပိုင်းဆိုအသားနဲ့သူနဲ့အမြဲလမ်းမှာတွေ့မဖြစ်နဲ့မဖြစ်ရမဖြစ်ရတာသူ့အမြဲလမ်းနဲ့ဟိုဘုရားရှင်နဲ့ဟိုမမေတော့ဟောရနေဘောစင်းဟုတ်မဟုတ်မဟုတ်အဲ့တော့ဆုံးမှာဟောဘယ်လိုရအရင်ကကြတော့အရင်ကဘယ်သူရင်လဲဆိုတော့သူကရင်လားအကဲရင်လားမသိဘူးအဲ့လိုလားဟောပါပါလဲနောက်ပြီးတော့ဟောပါပါလဲခက်ခင်းခက်ခင်းရဲ့ဟောလေဟိုရောက်မှာဘူးသူလည်းဆုံးတယ်သူလည်းဆုံးဟုတ်တယ်တကယ်ရောက်မှာကြီးအဲ့အဲ့အဲ့တော့တော့တွေ့တယ်တကယ်မှာဟုတ်ကဲ့ဒါမှအကောင်းကြီးလည်းဆုံးတာဘယ်လိုလဲဒီမောင်ရိုးဖေးရကြတော့အဲသူသူအင်းသူအဲ့ဒီ Facebook မှာ post တင်တဲ့အချိန်မှာပထမမကောင်းဆိုတင်တယ်နောက်ကပြန်ကြည့်တော့လည်းညာဘက်ကျကောင်းသွားပြန်ပြီးတယ်ဆိုတော့ဟောဒါအငယ်ကောင်းသွားမှာပါလေဆိုတော့ဘာလို့ဆိုတော့ तू ကဒီချိန်ကြည့်အောင် तू sign manage လုပ်နေသေးတာဆိုတော့အငယ်ဒါ is โอ้อบายกะขนาดนี้ဖြစ်တာပေါ့အာဂါနုပေါ့လေပုစိတယ်မှာပြည့်ပြေနောက်နေကြအဲ့လိုမျိုးသတိသမီးတွေဟိုတဲ့ဒုက္ခမပေးသူဆိုမဟုတ်ပါတင်ထားတဲ့စာလေးနဲ့အဲ့ပြည့်ဆုံးသွားတော့အဲ့အဲ့ကြောင့်မညာနော်မင်းလေးဒါရှင်မမသားပြေမှာတည်ရတယ်ဟုတ်အေးကိုစိတ်ထဲမှာရှိနေပုံမှန်ဆက်ပြီးတော့လေလက်သေးတယ်ခေါလမဘောဖြစ်တာနဲ့ရီယာမင်္ဂလာပါဦးနိုင်နဲ့ရွှေစင်မေကအဖကတက်မကြီးကောင်းလို့စားနေတာဟုတ်ကဲ့သာလားသာသလားတော့မမင်းနဲ့ရှောက်ပါဦးနိုင်နဲ့ဦးနိုင်ပြဘာတူလဲမသိဘူးစားရင်ဘာပဲပါစားလဲထက်လိုက်တယ်ရတာကိုရှိနေရပဲလည်းလည်းတည်းကဥသူတမျိုးပါပဲတဲ့အစားတိုက်တာစားရလို့ဟုတ်တယ်ဟုတ်တယ်အဲ့ဒါအဓိကပဲအသက်ရှင်နေတဲ့ဘဝမှာတဏှာမွေးလဲရတယ်နော်မသွားလဲရတယ်နေ့တူကဘက်ကသူ့ချိန်တဲ့သူတိုင်မင်းနဲ့စားနေတာလေစားနေတဲ့အချိန်မှာကိုစားချင်တာလေးကိုစားလိုက်ရမှာလေအာသာပြေတာဆိုတော့လေလို့ဆိုတော့အာသာမပြေမမဝေဖြစ်နေပါလေ။ဒီကွေးကဦးနိုင်တို့သားမီကိုချိန်ပြီးတဲ့အဖေနဲ့မေအင်းကိုဒီနေ့ပါလဲမသိဘူးကြီးတာ။သွားတော့မကြီးရအောင်လို့။သူတီးမို့ဖတ်လိုက်မှသိတာ။ဟောဦးနိုင်ကဦးနိုင်တို့သားမီကိုချိန်ပြီးတဲ့အဖေနဲ့မေအင်းကိုဒီနေ့သွားအောင်မယ်။သွားလေညီလေး။အဖေနဲ့မေကိုလေအဓိကကတော့သူတို့လေစားဖို့တွေအကုန်ပြည့်စုံအောင်ထားပြီးတော့သူပြောမှာမဟုတ်ဘူး။ဘာလို့ဆိုတော့ဟိုကိုယ့်ရှေ့တော့သူတို့ပြောပြောမှာပေါ့။ဘာလို့ဆိုတော့ကိုယ့်ရဲ့ချွေးမှာကိုယ့်ရဲ့သမတ်သူတို့ကြိုက်လားမကြိုက်လားဆိုတာကိုအရင်ကဲကြည့်ပြီးတော့မိဘရဲ့နေရာမှာနေရတယ်။ပြီးလို့ရှိရင်သူတို့ရောဟိုဘယ်လိုခေါ်မလဲတန်းတနေတာပေါ့နော်။ကိုသားကြီးတွေအိမ်လာပါမလား။လာမယ်ဆိုသူတို့ဘက်မှာအရန်ပြောတယ်။ပြန်မဲ့အချိန်ကိုသူတို့ကြောက်ကြတယ်ပေါ့နော်။အဲ့တော့ကိုလည်းဒီနေရာကိုရောက်လာတော့မှာပဲလေ။နောက်တည်းတည်းချင်းဆိုအဲ့တော့ကိုကြီးကိုကြိုးပြီးတော့စားထားတယ်။တော့ကိုကြီးကိုကြိုပြီးစားထားတယ်ဘာလို့ဆိုတော့အဲ့ဒီအချိန်ကျမှနောက်လာရမယ်အဖြစ်မျိုးကိုမခံစားချင်ဘူးเนาะအဲ့တော့ဘယ်လိုကောင်းလဲမိဘတွေကိုပြည့်ပြည့်စုံထားတယ်ဆိုလို့ရှိရင်ဒါတာဝန်ကြီးတာမဟုတ်သေးပါဘူးเนาะတာဝန်ကြီးတက်တက်လောက်ကြီးတာပဲဖြစ်ပါတယ်ဘာလို့ဆိုတော့တွားပါတွားပြီးတော့เนาะနွေ့နွေ့ထွေ့ထွေ့လေးရယ်နောက်ပြီးတော့မှကိုရီငယ်တော့ကမိဘတွေဘယ်လိုနွေ့ထွေ့ခဲ့သလဲเนาะမိဘတွေကကိုရီပေါ်မှာဘယ်လိုနေကျင်လာခဲ့သလဲအဲ့ဒါလေးပြန်မြင်ရအောင်ပြီးတော့เนาะကိုကကိုသားတည်ရှိတာမှန်တယ်ကိုစီပွားရေးလောက်ရတာမှန်တယ်ဒါပေမဲ့ရတဲ့ချိန်ကိုတနားရီဖြစ်စေတနားရီဖြစ်စေနော်အချိန်လေးပေးပြီးတော့မိဘတွေစီသွားပေးပါလို့နော်မိဘတွေစီသွားပါမိဘတွေ ਨੇ ပြောတဲ့စကားတွေကအရင်းညို့ဖြစ်ပြီးတော့ထပ်နေပြီစေနားထောင်ပါနော်မမေဆိုရင်ဒါထပ်တယ်အစ်စ်တော့မပါသေးဘူးနော်မမေဆိုရင်ဒါအကုန်လုံးမမေကအသက်ကြီးသွားတာ83နှစ်ဆိုတဲ့အသက်ပဲရှိတယ်တနားရီအကုန်လုံးကမမေကအကုန်လုံးနော်ဘယ်လိုခေါ်မလဲမှန်ကန်လဲကောင်းတယ်ပြီးလို့ရှိရင်ဘယ်လိုခေါ်မလဲဟိုလူကြီးတယောက်လိုမျိုးဆက်ဆံစရာမလိုဘူး
เนาะมันมีอะกองลงโอเพ่นไดเปอะกองลงมันมีหมัดแล้วหมัดมีเด้ชิอะกองลงดิอุบขิยีซีจ่องเลยมันไม่เป็ดปุ๊บเนาะเพราะฉะนั้นตานี่เปียวราเลยดูจ้าเนี่ยอะสอแล้วอะไรမျိုးบ่มีบ่าดิดิไอ้หนูตั้วไปซื้อเลยชิตูน้าแลน้าถองไปบ่าตรุเยเปียวได้ขันซ้าจัดดิน้าถองน้ากูกูเปียวจินได้เปียวๆบูตุดาได้เปียวๆเนาะตะแกสกาถัดไปซื้อเลยชิอ๋อมะเนี่ยแหละดิสกาเปียวไปว่าไปဒီနေ့ဘာလို့ထပ်ပြောတာလဲမပြောပါနဲ့လို့เนาะအဲ့ဒါတော့အထူးမြတ်တာရက်ခံကြပါတယ်เนาะပြောတဲ့အချိန်ကိုလည်းတန့်စေတယ်ဟုတ်ပါဘောအသက်ကြီးတာလည်းခါကျဆွေရလည်းအလိုပေါ့နိနံရီလေးကိုပါရီရလည်းညော့မြဲတော့တော့နောက်အဲ့ဒါမျိုးလေးတချို့ brain tumor ဖြစ်နေဘာမှမသိတော့ဘူး brain tumor ဖြစ်နေ brain tumor ဖြစ်တဲ့မိဘတွေဆိုရင်တော့ကိုကပြောပေးနေရလေအုံနောက်လုံးလုံးအောင်လို့လေမမှမသိတော့เนาะဒါရသလောက်လေးပေါ့လေဒါမရနိုင်တော့ဘူးဆိုပေမဲ့လေเนาะဦးနိုင်ကတော့ဟိုတဲကတော့ပြောပြီးတဲ့စကားဆိုလို့ရှိရင်မမေကဘာပဲပြောတော့ဥမာတကယ်စပြောမိဆိုကိုယ်သိတာပဲငယ်တွေကဒီကိစ္စအဲ့ဆိုဟုတ်လားဥမာဥမာသိရတယ်ပဲဟာမမေဟလားအိုးမေကအဲ့တော့အဲ့လိုပြန်လုံးလိုက်တာမဟုတ်ဘူးမေကလည်းမေကအဲ့ဒါပြန်အဲ့ချိန်မှာအဲ့လိုပြန်လုံးလိုက်ပါလားအဲ့ဆိုပြီးသွားတဲ့ကိစ္စမေကအဲ့လိုမျိုးပေါ့တော့ဆိုပို့ပြီးတော့မှဇက်ချိန်လေးတက်လာအောင်ပြီးတော့ဒီအုံနောက်တွေအာယုံကြောတွေအလုံးလုံးအောင်နောက်ပြီးတော့မှစိတ်ရဲ့ခံစားချက်တွေဆိုဟတ်ဘီနှလုံးပို့ပြီးတော့ကောင်းအောင်နှလုံးအားတွေကောင်းကိုကလိုက်ပြီးတော့ပြောပေးရတယ်အဲ့လိုပြောပြီးတော့မှဩဒါဒီလိုလေးဖြစ်ပါလားဆိုတော့ဗာအဲ့ဒါတားရေတိတယ်မှာမမေတို့လေဟိုကပေါ့မမေတို့ဒီအเจ้าသားဘွားတော်ကဟိုတိတယ်မှာဟိုကိစ္စဆိုဟာမေရလည်းအဲ့ကိစ္စသိပြီးမေရလည်းပြောပါတယ်ဆိုအဲ့ဒါဆိုလို့ရှိရင်ပြောမဲ့ feeling ကလည်းအောက်သွားတယ်ပြီးတော့စိတ်လည်းကြာသွားတယ်เนาะသူ့လည်းအရာမပေးတော့ဆိုတော့နေရာမပေးတော့ဆိုတော့ဖြစ်သွားတယ်မလေးမစားဖြစ်သူလိုဖြစ်သွားတယ်ဘယ်တော့ခံမလာမလို့ပြီးတော့အခါတရံပြောနားထောင်အဲ့လိုနားထောင်ပေးမှเนาะတချို့သားသမီးရှိတယ်အပြည့်စုံအောင်ထားတယ်အကုန်လုံးလူတွေသိမရှိအောင်ထားတယ်ဒါပေမဲ့လူကြီးလူကြီးနေရာမှာနေဥမာရွှေဝတ်ချင်တယ်ရွှေဝတ်ချင်တယ်ဆိုရင်မမေရဲ့ဘာလို့တော့မလဲဒီလက်တိုင်းနဲ့ဒီလက်စွပ်နဲ့ဟိုဘလို့ခေါ်မလဲစွပ်လက်စွပ်ပါလေခက်လက်မကောင်းပါဘူးဆိုတော့ဒါမျိုးကြီးရှိသေးတယ်လေနော်အဲ့တော့မမေဥနဲ့ဆိုရင်မမေကဘာလို့ချင်လဲစွပ်ချက်လို့ချင်လားမေโอเคဘာဆိုင်လို့ချင်လဲတက်ပုံပြရတယ်ရွှေဆိုင်ကိုသွားရတယ်ရွှေဆိုင်နဲ့ဗီဒီယိုကောတစ်ခါလေးခေါ်ရတယ်ခေါ်ပြီးပြရတယ်မေဒါမှဒါမျိုးကြိုက်လားဝေးဘာကြိုက်လဲလက်ကောက်လို့ချင်လားပေးသွားမယ်လုံးမယ်အဲအဲ့လိုမျိုးပေါ့ဒါသူငငယ်လေးကသူစိတ်ရှိတဲ့အတိုင်းသူသွားနေတာလေအဲ့တိုင်းအဲ့ flow အတိုင်းပဲပေါ့သွားတယ်အာမေလက်တိုင်းကတူတာမဟုတ်ပါဘေးမရှိတော့အလျှော့လာသေးတယ်အဲ့မေအမေမရှိတော့ဒါဘသူဝတ်မှာမလို့လဲဇရားတွေလျှော့အောင်မယ်အဲ့လိုမျိုးလည်းရှိသေးတယ်ကိုမိဘဝတ်မဲ့ကသူပတ်စံတူဝတ်တာတော့ဒါကိုကဆဲရတာမဟုတ်သေးဘူးအဲ့လိုမျိုးလည်းရှိတယ်တော့ဖြစ်ဖြစ်အမှန်ပါရစေနဲ့ယရနာတော်ကြီးလို့ခံစားတန်မိုးထားပါတယ်အေးညီမလေးဒါလူပါနော်အဲ့လိုမျိုးခံစားတက်လေးရှိတာကျေးဇူးတိုင်းတမာတယ်နော်အဲ့တော့အဓိကပြောချင်တာကတော့ဟိုမိဘတွေကျန်တာတွေမပြောပါနဲ့ဘူးနော်မိဘတွေရွှေခဲကြီးပဲစိတ်ခဲကြီးပဲခြာကျွေးထားနော်မိဘတွေပြောတဲ့စကားလေးကိုနားထောင်ပေးပါအချိန်ပေးပါမိဘတွေရှိသွားလေပါနော်မိဘတွေကိုပြစ်မထားပါနဲ့နော်ပြီးတော့မိဘတွေပြောတဲ့အခါမှာကိုယ်ကရှေ့ကကြောပြီးတော့ဒါကပြောပြီးသားအရင်းညွန့်ဖြစ်နေပြီပါမပြောပါနဲ့နော်အဲ့လိုပြောတဲ့အခါမှာမိဘတွေခံစားချက်တွေအနာရောက်တယ်ပြီးလို့ရှိရင်ခံစားချက်တွေဟိုဝန်းနေတယ်ပြီးတော့ကိုကနားထောင်ပေးခြင်းအပြင်သူတို့ကဘာကြီးဖြစ်လာလဲဆိုတော့သူတို့ရဲ့ပြောလင်းချက်တွေနောက်သူတို့ရဲ့ပြောရှင်းစရာအချိန်လေးတွေဖြစ်လာတယ်နှလုံးအားတွေဟလာမှတ်ဉာဏ်အားတွေပိုကောင်းလာတယ်နော်အဲ့အတွက်ကိုနားထောင်ပေးပါလို့အစီအစဉ်လေးရှင်ဒီကနေအနူးအညွတ်တောင်းပန်ပါတယ်နော်နောက်ခဏခဏလေးသွားကြပါချစ်စရာကောင်းတယ်တဲ့အန်တီကတော့မတာအခုဒီမရသေးအန်တီစားတယ်ဒီတော့အန်တီကဦးနိုင်လည်းပြောလဲပြောကြွေးလဲကြွေးအန်တီကစားတယ်နမ်များတွေလည်းကုန်ပြီအဲ့ဒါဆိုလို့ရှိရင်ဥနိုင် live လေးကိုနားပါမယ်ကြည့်ရတွေ့လဲပြင်းလာပြီเนาะအဲ့တော့မမေကိုတွေ့ကျင်တဲ့လူတွေကလည်းဥနိုင်ကအမေပြောကျင်တာပြောလိုက်ပါဦးမှာအမေပြောကျင်တာပြောလိုက်ပါဦးမှာတမန်မေဆွေမိတ်ဆွေပတ်တယ်အန်တီရဲ့မြန်မာပြည်ရဲ့နေရောပေါ်တွေ့မြန်မာပြည်ရဲ့အခုတွေ့ဘာသာမှာကျေးဇူးပါဘောပေါ့ပေါ့မှာကျေးဇူးပါဘေးရအန်ဒရက်ဟာသင်အင်းကြီးရပါသေးလို့နော်အဲ့ဒါသူပြည်ကအစ်ကောင်းနဲ့အေးမြင့်ကြီးတဲ့အမေမျက်နှာအရန်ပါအင်းကြီးဆန်အမေမျက်နှာမျက်နှာကျအရန်စင်တယ်ဟုတ်လားဟဲ့လားတည်တည်ဦးနိုင်မင်းနဲ့တူတယ်နော်တဲ့မအေးထွန်းစကအတိတ်မှာပါသေးရတပ်ပိုးရှိရစကားလေးပါရှင်နေဟုတ်ကဲ့ပါဦးနိုင်ရခံစားချက်နဲ့ဦးနိုင်ဟိုကြင်ကြံနေထိုင်တဲ့နေ့စဉ်ပြတ်တမ်းတဲ့စတိုင်လေးပေါ့အဲ့ဒါလေးကိုပြောပြရမှာနော်ဆရာကြီးတို့တော့မဟုတ်ပါဘူး
ခုနကအမျိုးလုတ်တက်ပါတယ်လုတ်ပါတယ်ဆိုတာလေးပြပြတာနော်လိုက်လုတ်လိုက်ဒီလိုလိုက်လုတ်တဲ့လူတွေရှိမယ်ဆိုလို့ရှိရင်ကိုလည်းကုသရတယ်နော်အဲ့လိုမျိုးပေါ့ဘုဆိုးဒီလားဟိုမမမဟုတ်ဘူးမဟုတ်ဘူးဟဲ့တို့တော့တို့အတော်ကိုချွဲနေတာမအစမ်းပြန်မဖွင့်သေးဘူးလားคริสติงลางลีออนลีลาซุยอ๋อโหดอ๋อมันจะอ่ะอ๋อมันครับๆอืมคือจะได้มะหวยเนี่ยมะหวยเนี่ยหวามาไอ้เกมประสงค์มะหวยเนี่ยกระนั้นจะยัดได้แล้วจะมองในใจแกดิอืมครับเดี๋ยวเนี่ยมาดิมาแล้วมาเนาะดอตันเนี่ยดอตันยาอเมียวยูสัตว์หลุชันตาโอเคซื้อกันมาเลยมาเอตัดมาเนี่ยปากองยันน่ะโอเคซื้อกันมาเลยดีๆอันดีไปเลยสุเนี่ยไปอ่ะมาเลยเนี่ยไปมาเลยโอเคๆเดี๋ยวมาเลยไปมาเลยป๊อกสียินดาครับโอเคป๊อกสายมาว่าอมีเนี่ยดูโชว์ชันตาอ่ะเนี่ยชิ้นๆเนี่ยมาว่าเข็มมาเข็มมาทีเนี่ยมาดีแล้วอมีดูตาบ่าวนะโอเคเจ้าสุเนี่ยจะมาเลยอ่ะสิไม่ถัดไปแล้วไม่รู้จะเตียนนี่สุไปแล้วไม่ไม่ตันตาจิตาตาตันนี่เหมียอ๋ออารมณ์မဆိုင်ပါတဲ့နေရမှာပေါ့ချစ်တဲ့မဆိုင်ရောငါချင်းကြီးရောအားလုံးကြည့်ပေးရဲ့လူရောအားလုံးစိတ်ချမ်းသာညီကိုကြီးချမ်းမှန်ကျင်နဲ့ပြည့်စုံကြပါစေလို့အကတ်မှလည်းကင်းဝေးကြပါစေအဲ့ဒါအရင်ကမှကိမရေလိုက်လောက်တိုင်းအဲ့ဆောင်းနှမြုပ်ကြပါစေကွဲ့နော်တရားစီမံမြတ်အောင်ကြပါစေလောက်မှတောင်းစီအားလုံးအောင်မြင်ကြပါစေနော်အဖာသူ့ပေးဟုတ်ကဲ့မဝေဟုတ်ကဲ့ခွင့်ပြောတော့မဝေအေးဟုတ်ကဲ့ဟုတ်ကဲ့မကျေးဇူးပါမဝေတို့လည်းအားလုံးသတိရပါတယ်အားလုံးပေါ့နော်အများဒီမှာချစ်ရတဲ့ဒီမှာမှာကြည့်နေတော့မဝေတို့မဝါတို့ဟုတ်လားဟုတ်ပါဘူးကိုယ်ကဓမ္မတော့ဒါတော့အဲဆွေမျိုးမဟုတ်ဘူးဒါပေမဲ့ဆွေမျိုးတဲ့ပို့ပြီးတော့အရင်နေမျိုးတွေလည်းသွားသတိရတယ်အများသတိရတယ်မဝါမဝေကြဆွေမျိုးမဝေကြဆွေမျိုးမဝါကြတော့ဒါတော့အဖွာလည်းသတိရတော့မအောင်လည်းမြေသတိရတယ်အဲအလိုလေအလိုလေနော်အဲဆိုရင် live view နားပါမယ်အဲ stay at home ပဲဖြစ်နေလို့ဘယ်မှလည်းမနေနိုင်ဘူးသွားလည်းမအောင်ပြန်ပြရမလို့အိမ်မှာပဲတင်ပြီးကြည့်နေရပါလေဘုရားနော်အလိုသတိရနေတာနော်မြေသာလည်းပို့ပါအကျမတို့ချမ်းသာကြပါစေဘွားကမျက်ကောင်းအတက်တယ်နော်အမအမေနဲ့သားနဲ့မျက်ကောင်းတစ်ချက်ကြည့်လိုက်အာဘယ်လိုဘွားမြေခုံးကတက်တယ်အမလေးအဲ့မြေခုံးအဲ့မြေခုံးကောင်းတဲ့ညီလူကြီးသေးလားပြောပြလိုက်ညာမြေခုံးကောင်းနေရတယ်မင်းငယ်နဲ့လုပ်တဲ့သူအစင်းကြီးပြောပြလိုက်ကောင်းတယ်စပင်းလည်းကောင်းတယ်စပင်းလည်းကောင်းတယ်စပင်းလည်းပြတ်သေးဟိုမဖြစ်သေးဘူးမကျသေးဘူးအဲအဲ့လိုရှိတယ်ဘုရားဟိုမမေဆိုးတယ်မမေဆိုးတယ်ညီလေးပြေးလိုက်ပါအောင်မအားလို့မြေခုံးမကောင်းတဲ့လူသိရအောင်အာမြေခုံးဝေးဘာဘာရောပြီးထက်တယ်အဲ့မြေခုံးဝေးစေးဖို့နေပြောပြမယ်နော်အဲဆေးဖို့တဲ့ညီကဟိုပါဘောလက်ဖက်ကောင်းဖို့အဓိကလက်ဖက်ကောင်းဖို့အဲအဲ့လက်ဖက်ကောင်းဖို့ကိုตําบูดูแล้วแท้ๆบาบาชื่อไปบาตําบูแท้ๆให้มาตําบูเนาะตําบูตําบูแล้วมาละแฟกาวหมกละแฟกาวหมกสอบาเลยไปชิ่ปะละละแฟกาวหมกสอละโหใส่ในมายะละแฟกาวหมกละแฟใส่มาสอยเนี่ยมีไล่บนตะมีอ่ะละแฟกาวหมกเลยโหลุจินเนาะว่าสอได้ไปยาวมายาวมาสอได้ตัวยาวมาแล้วแต่สวยแล้วไม่ยาวหรอกไปถ่ายเลยว่าดาเนี่ยโหว่าผิดแล้วเวสผิดแล้วนี่สอเราอะล่ะไปไล่อ่ะไปได้ละแฟกาวบนตะมีอ่ะว่าตองหมดนี่ແລະບໍ່ໂຕເຊລາລະມຍວ່າແດ່ງາຈາຕາງາຈາຕາຢູ່ລາຢູ່ລາພີ່ໃຫ້ບໍ່ເດເຮັດບໍ່ມາຕັນໂຕຕັນຊາດີໂອແທ້ຕັນໂຕຕັນຊາແທ້ໂອແທ້ອ້າຍແທ້ໂອລະພັດກ້າຫມົກແທ້ໂອລະພັດກ້າຫມົກແທ້ໂອແທ້ເຮັດບໍ່ມານອກວ່າແດ່ຖໍລະບັດຍွက်ອຍွက်ດີຖໍລະບັດເປັນຊິຖໍລະບັດຍွက်ອະມຸນເລີຍດີປ່ວຍນາບໍ່ວ່າຍ້າຍຍ້າຍຍ້າຍຫມູ່ຖໍລະບັດອ້າຍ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 ຍွက်ດີໂອຖ້າມືຊິວ່າດີເນາະຖ້າມືມາອ້າຍອີ່ຫຍັງຫຍັບບໍ່ແທ້ເອອ້າຖ້າມືຊິວ່າနောက်တစ်ခါကျတော့ပြားရည်ပြားရည်ပြားရည်ဖြစ်ရရဲ့ပြားရည်လေးတက်အဲထည့်ပြီးတော့မှစိန်ထားလာစိန်ထားပြီးတော့နေဘူးလှမ်းလှမ်းပြီးနည်းနည်းပထမတော့နည်းနည်းနန်းနေအနက်ထက်နန်းနေတော့လည်းဘာလို့အကောင်ကနည်းနည်းပုတ်စော်လိုဖြစ်သွားတာပေါ့တမီးရဲ့ဟိုလေးမျိုးတွေစပ်ပြီးအရွက်တွေအရွက်တွေနည်းနည်းအောက်တိုးတိုးဖြစ်သွားတာပေါ့အော်တန်လို့သားသားတွေကလည်းပါသေးတယ်လေတမီးအဲ့လိုက်ထည့်ထားအဲနောက်တော့အဲဟိုကြာကြာလေးဟိုကဖြစ်ပြီးတော့တွတ်သူရေတဲ့ဖြစ်သွားတယ်နော်အထက်မှာတမလိုက်တမလိုက်ပြီးတော့အလို့ထားရေတွေထွက်လာအရေတွေထွက်လာအဲ့ပြတော့မှနေလားနေဟာချောက်ပြောင်းလို့လာလားတရနေဘူးနေတဲ့ချိန်တော့ဟန်ကြပြီအဲ့ဒါဆိုရင်လာလားဒါသာဒီမှာကိုလှုပ်ချက်တဲ့ခါကျတော့မှရင်လေးနဲ့ထပ်ခဲ့ပြီးတော့လှုပ်ရတယ်ရင်လေးဆိုပြီးကိုရိုးလေးဆိုရအဲ sorry နောက်ကိုရိုးလေးပါလေချောက်ထောက်ပြီးတော့တက်အဲ့တဲ့
ကိုယ်ကိုယ်ရောကိုယ်ရဲ့တို့ပေါ့လေတင်းမယ်ကပါသေးလားပါမြတ်ပါဦးကိုယ်ရောတဲ့အဲဒါအေးတာကိုအေးတာယူရဲတပိတော့သပင်းတန်နေပါအငွေးတန်နေဒီအဒီကိုယ်ရောတို့ပါတို့ရတရုတ်ကိုရဆိုင်မှာဆိုရလည်းခါသပင်းထားတယ်ပါသူမြင်အဲဟန်လေးတွေပေါ့ကိုယ်ယူလာခဲ့တဲ့ဆိုဆုံးတော့ပါဘူးဗျာထောက်အေးကနအေးအဲ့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 အဲ
တွေပေါ့တန်လေး၄၅ချောင်းတော့ပေါ့အဲတန်လေးတွေထည့်အဲ့ဒါလေးတွေထည့်အဲ့တော့ပြားရည်ထည့်ပြားရည်စစရအဲ့တော့၅မျိုးအနတ်တော်အနတ်၅ပါး၅မျိုး၅မျိုးလေအဲ့အချောင်မှားတာလားအဲ့ဒါလေးအချောင်လဲအဲ့ငငယ်တော့ဥနိုင်ကိုမမေးဆွဆွပေးတယ်လေအဲ့ဒါလေးကိုမမေးဆွဆွပေးတယ်ဥနိုင်အဲ့တာမီးတော့လို့မမေးရေချိုးပြီးဆွဆွပေးတယ်တခါလေးလေအဲ့ဒါဆိုရင်မြေကောင်းမွေးအောင်ကျွလမ်းကျွဘူးတာမီးမြန်ဒီလိုလေးပဲပေါ့မမေးဆိုရင်အသက်83နှစ်မှာမြေခုံးမဖြူဘူးအဲ့လိုခရနော်အဲ့လိုပြောတာမြေခုံးမဖြူဘူးမောင်လုံးကဘယ်လဲဆိုလို့ရတယ်ဆိုပြီးလဲဆိုလို့ရတယ်ဥွေပြားလည်းအေးတယ်ဆက်တည်းဆိုဆိုပေးပေါ့အဲ့လိုမျိုးနော်ကောက်ရှာကနေတယ်ဆိုလို့ရတယ်မရှာလဲဆိုလို့ရတယ်အတူကသူကအမဲတန်ကိုဖြစ်လာလေသူမြတ်အဲ့အရင်မှာကအမဲအတန်လည်းဖြစ်လာတယ်ဆိုပြီးလဲတာအရင်ကဘယ်လိုဖြစ်သွားလဲဆိုတဲ့ခါကျတော့မဲတူလာတယ်နော်မဲတယ်မဲမဲတူလာမဲတူလာတဲ့ဟာလေးကိုပဲအေးဟိုဘယ်လိုခေါ်မလဲနေတိုင်းဆိုးပြီပေါ့မျက်ကုံးကိုနေတိုင်းဆိုးဆိုးအနီးဟိုငယ်ငယ်တို့အဘွားတို့ငယ်ငယ်တို့ကဆိုလို့ရှိရင်တော့အဲ့လိုပေါ့အန်ဒီကဖော်ထားလို့ရှိရင်အဲ့လိုပဲဟိုကလာတော့မြေလာတော့တကယ်ကြီးနေလာတော့ငယ်ငုံဟိုလေတော့အိမ်တော်ကြတော့လဲရောက်မှနေလာတော့နဲအဲ့လိုပြရတာပေါ့မြေကုန်းကလေးရတယ်ဒီတော့အဲ့တော့မျက်ကုံးမွေးအဲ့ဒါမမင်းမျက်ကုံးမွေးအဲ့ဒါငယ်ငယ်တည်းဆိုးခဲ့တာမပြတ်တာအဲ့ဒါပဲအုပ်တည်လဲဆိုတော့ဟိုခဲလန်တို့ဘာလို့ဒီလိုရှိတာပေါ့အဲ့ဒါဆိုလို့ရှိရင်ဟိုတော့တွတ်ပါဆိုတော့လေဟိုသူ့ဟာသူပြန်ထော်ထားလာဘာမှလည်းမပင်မပါဘူးအဲ့ဒါဥစ္စာအဲ့ဒါလေးနော်အိုက်စင်းကြီးလေးပေးပါတယ်နော်အိုက်စင်းကြီးလေးပေးပါတယ်ဗျာနော်နော်အိုက်စင်းကြီးလေးတိုင်းလောက်ပါဘာဝီတော့ဘာပါဘောဝီဘောဝီတော့ဘာလဲနမေဘာခေါ်လဲ sorry ပါနိုင်တို့တာမီးကြည့်ရတာစိတ်ဆန်းစားလိုက်တာတော်မီမီဟုတ်ကဲ့ပပွေလိုက်လေးကိုနားပါမယ်အသေးလေးတွေပေးတဲ့လူတွေရော like လေးတွေပေးတဲ့လူတွေရော react မျိုးမျိုးပေးတဲ့လူတွေအားလုံးပျော်ရွှင်ချမ်းမြေ့ကြပါစေ။တော့လူဝေဆန္ဒတွေပြည့်စုံကြပါစေ။နှစ်တဲ့လက်ကလေးတွေကကြိုက်တဲ့အရာတွေမမြတ်တန်ဖိုးရှိကြပါစေ။ဥနိုင်ရဲ့အချုံမရသေးတာတင်းတင်းလိုက်ရပါတယ်1 kg 63ချက်သား2000မှာအနေကြီးရတဲ့83နှစ်အဘွားကနုပြိုတယ်ဟုတ်ကဲ့မမြတ်စားကြရတဲ့လာတာအဘွားပြီးလို့ရှိရင်တကားမှလည်းစစ်စစ်ရေးစာမတွေ့ဘူးနော်မမေကရှေ့သူပဲနောက်ကိုပြန်မလဲဘူးဘရော့ခါမှလည်းဘဝကိုရှုံးမပေးဘူးတဲ့လှေခွက်ကြီးကြံအလံမလဲဘူးတဲ့မမေကသူ့ရဲ့စာမုတ်ကနော်ဘရော့ကဆိုင်ရီဟိုကမဖြစ်တဲ့စိတ်ညစ်ဆရာတွေတိတ်မတွေးနဲ့တွေးတယ်လို့မလို့ဟုတ်လားဖာပြည့်တယ်စိတ်ညစ်စဘူးဖြစ်ရှင်းလိုက်ပြောက်သွားပြီးတာလားဒါကြောင့်လို့စိတ်မညစ်နဲ့အဲ့ဒါဘာဖြစ်ဖြစ်စိတ်မညစ်နဲ့အဲ့လိုမျိုးမမေကလည်းဖြစ်ပါတယ်အဖေကတော့ပြောပြောနေတယ်နော်အားကြအဲ့တော့ဟောနော်ဆိုတော့ဟိုစင်းကြီးလေးအဲ့ဒီလက်ဟိုလက်ဖက်ပုတ်လေးကိုလှုပ်ချင်တဲ့လူလည်းလှုပ်ကြနော်အဲ့တိုင်းလေးမှတ်ထားကြနော်အဲ့ဥမာဖွင့်ကြည့်လိုက်တာဟုတ်ကဲ့ပါကျေးဇူးပြုတင်ပါတယ်နော်လှုပ်ဆရာတွေအများကြီးရှိတယ်အဲအချိန်မှာနော်ကြည့်ဆရာအများကြီးရှိတဲ့အချိန်မှာဥတိုင်းတို့သားမိရဲ့ live လေးကိုကြည့်ပြီးတာလည်းကျေးဇူးများကြီးတင်ပါတယ်လို့နော်ဟုတ်ကဲ့ပါအေးနွယ်ကြီးနန်ချယ်ရီဝင်းဟုတ်ကဲ့ပါနော်လိုက်တွေအသေးတွေတောက်ချောက်ပေးနေတဲ့လူတွေကျေးဇူးတင်ပါတယ်အေးရလာရေးဒီမှာလေးကျေးဇူးပါအဲ့ဒါအေးရလာဆိုတော့ကိတိခိုင်ညမလေးဩကိတိခိုင်ညမလေးမှာတော့မျက်နှာလေးတွေ့အေးအေးကျေးဇူးတင်ပါတယ်နော်အဲ့ဆိုလိုက်လေးကိုနားပါမယ်နော်အဲ့တော့နောက်တော့အဲအစီအပြေတဲ့အခါမှာလည်းထပ်ပြီးတော့နှွင့်ပါအောင်မယ်နော်အနည်းဆုံးပါဘေးဩအေးဒီအနည်းဆုံးသွားပြီအနည်းတော့မှစက်နေတော့မှာဟုတ်ပြန်ပေါက်တော့လေအနေနဲ့ပေါက်တော့တယ်ပြန်ပေါက်တော့လေအနေနဲ့ပြန်ပေါက်တယ်မတ်တွေဖေးရဟုတ်တယ်ညီမလေးနော်အဲ့ဒါလေးလောက်ကြတော့အခုကြည့်နေတဲ့လူတွေအားလုံးအဲဆိုမြေခုံးပွင့်ကြီးတဲ့တင်မြေခုံးပွင့်တွေဇင်ရောင်တောင်လေးလိုပြပြီးလှနေအောင်ဥနဲ့ဆိုအမြဲမေးကြတယ်လေမြေခုံးဆွဲလားဆွဲလားဆိုတော့အဲမဆွဲဘူးဒါပေမဲ့မမေကငငယ်တော့အဲ့လိုမျိုးလှုပ်လှုပ်ပေးတယ်နော်အခုကြည့်မှတော့မလုံးနိုင်တော့ဘူးကွနော်ရှင်းပြီအဲ့တော့အားလုံးတက်တာပါနော်လူရဲ့စန္ဒာတွေပြည့်စုံကြပါစေနောက်စီစဉ်လေးမှပြန်တွေ့ကြပါမယ်နေမယ်